အလုံးမဲမင်္ဂလာပါ FOC အနာပိမန်ကနေကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ဈေးအများဆုံးတန်ဖိုးအကြီးဆုံးတောက်ဖက်တွေအကြောင်းကိုပြောပြပေးရှင်ပါတယ်ဓာရီနဲ့လှုပ်ထားလို့ဈေးကြီးနေရတာလို့ဆိုတာကိုတော့ကြည့်လိုက်ကြအောင်ပါတန်ဇန်နိုင်းဟီတောက်ပတဲ့အပြာရောင်ကြောက်တွေနဲ့အလှဆင်ထားတဲ့ဒီဖက်ကတော့ဒေါ်လာ2မီလီယံတန်ဖိုးရှိတဲ့ဖက်ဖြစ်ပါတယ်နာမည်ကြီးအမတ်စိတ်စတူအတ်ဝိုက်မန်နဲ့ဂျူဝဲလီဒီဇိုင်နာအန်ဒီလက်ဗီယန်နဲ့ပူပေါင်းပြီး2016ခုနှစ်မှာထုတ်လုပ်ခဲ့တာပါငွေရောင်တရေပေါ်မှာ185ကာရက်ရှိတဲ့အပြာရောင်တန်းစလိုက်ကြောက်တွေနဲ့28ကာရက်ရှိတဲ့စိန်ပွင့်နေရပေါင်းပြီးဖန်တီးထားပုံကတော့ရိုးရိုးရှင်းရှင်းနဲ့စွဲဆောင်မှုရှိနေပါတယ်စင်ဒရလာစလီပါ2004ခုနှစ်အော်စကာဆုပေးပွဲမှာအမေရိကန်အဆိုတော်အဲလီဆန်ခရော့စ်ဝစ်ဆင်ခဲ့တဲ့ဒီဖက်နယ်လေကတော့ဒေါ်လာ2မီလီယံမြန်မာငွေ3,000ကျော်တန်ဖိုးရှိပါတယ်စတူအတ်ဝိုက်မန်ရဲ့စင်ဒရလာကိုအခြေခံပြီးဖန်တီးထားတဲ့လက်ရာပဲဖြစ်ပါတယ်အီတလီလေကတော့မှကူဝိတ်စိန်965ပြည်နဲ့အလားဆင်ထားတာဖြစ်ပြီးတော့ညာဘက်ဖက်နယ်မှာတော့ငါးကရဲရှိတဲ့အမ်တိုစိန်ဝင်းပါပါတယ် Stuart Whiteman, Rita Hawthey အမေရိကန်ရုပ်ရှင်မင်းသမီးရီတာဟော့တဝဲဝစ်စင်ခဲ့တဲ့ရွှေညူရောင်ဖက်နက်ဟာဆိုရင်ဖက်ရှင်တပိုင်းမှာနေရာတနေရာရခဲ့တဲ့နာမည်ကြီးဖက်နက်ဖြစ်ပါတယ်ဖြူရှားတဲ့အရာအကြောင်းလူတိုင်းရဲ့စိတ်ဝင်စားမှုရရှိခဲ့ပြီးတော့သူ့ရဲ့တန်ဖိုးဟာလည်းဒေါ်လာ3မီလီယံမြန်မာငွေ35,000တန်ဖိုးလူတိုင်းရှိနေပါတယ်ရွှေညူရောင်ဖဲသားပန်းမွေးအလယ်မှာလီလာဘရန်များနဲ့စိန်ဝင်တွေကိုထည့်သွင်းထားတာဟာဖက်နက်ရဲ့အနှောက်ကိုပိုပြီးပေါ်လွင်သွားစေခဲ့တာဖြစ်ပါတယ် Harry Rister Ruby Slipper 1939ခုနှစ်မှာပြသခဲ့တဲ့ The Wizard of Oz ဆိုတဲ့ရုပ်ရှင်မှာ Dorothy Wizard ရာကနေနာမည်ကြီးခဲ့တဲ့ဖက်နက်လေးကတော့ Ruby Slipper လို့ခေါ်ပါမယ်ဒီဖက်နက်လေးဟာတစ်ချိန်လုံးကအနီရောင်ဘောကျယ်တွေနဲ့ပဲဖန်တီးခဲ့တာပါနှစ်50အကြာ1989မှာတော့ရုပ်ရှင်နှစ်ပတ်လည်အထိမ်းအမှတ်အနေနဲ့ဘောကျယ်တွေနေရာမှာဗရန်များအလုံးပေါင်း4,600နဲ့အစားထိုးပြီးတော့ပြန်လည်ပြုပြင်ခဲ့ရတာကနေကမ္ဘာတန်ဖိုးအကြီးဆုံးဖက်နက်များစည်းရင်းတွေကိုဝင်လာခဲ့တာပါဒီဗရန်များဖက်နက်လေးမှာ50ကာရက်ရှိတဲ့စိန်တွေလည်းပါဝင်လာကြောင်းသူ့ရဲ့တန်ဖိုးကတော့ဒေါ်လာ3မီလီယံလောက်ရှိပါတယ်ခင်ဗျာဒဗီဝင်းဟန်ဟိုက်ဖီခဏတစ်ဖက်စီမှာ3ကာရက်ရှိတဲ့ပန်းရောင်စိန်နဲ့1ကာရက်ရှိတဲ့အပြာရောင်စိန်တွေထည့်သွင်းထားတဲ့ဒီဖက်နက်ကတော့တတိယမြောက်တန်ဖိုးအကြီးဆုံးဖက်နက်ဖြစ်ပါတယ်။ရှေ24ကာရက်နဲ့လှုပ်ထားတဲ့တရေကိုအသုံးပြုထားတဲ့အပြင်ဖက်နက်ချုပ်တဲ့ရှေ့ရလဲရှေ18ကာရက်ရှိတဲ့အရှိပါတန်ဖိုးအနေနဲ့ဒေါ်လာ 15.1 မီလီယံကျပ်တင်တာဖြစ်ပြီးတည်တံ့ချုပ်လုပ်ပေးခဲ့ရတာဖြစ်တယ်လို့ဖက်နက်ရဲ့ဒီဇိုင်နာကဆိုပါတယ်ပစင်ဒိုင်မန်ရှူကုလားချောင်ဖန်ပြီးကြရတယ်ဒီဖက်နက်ဟာရွှေတွေအပြင်15ကရက်ရှိတဲ့စိန်ပေါင်း238လောက်ပါဝင်ပါတယ်တန်ဖိုးအနေနဲ့ဒေါ်လာ10မီလီယံလောက်ရှိပြီးဝယ်ယူသူတွေရဲ့ရှောက် site alike စိတ်တိုင်းကျရနိုင်မှာဖြစ်ပါတယ်ဒီဖက်နက်လေးကိုစနစ်သက်တယ်ဆိုရင်တော့ဒူဘိုင်းပစင်ဂျူဝယ်လာမှာတွားရောက်ဝယ်ယူနိုင်ပါတယ်မွန်စတာရှူလက်ရှိအစဉ်ကြီးကမ္ဘာတန်ဖိုးအကြီးဆုံးဖက်နက်နေရာကိုပိုင်ဆိုင်ထားတာကတော့အန်တိုနီယိုဖန်တီးထားတဲ့ Monster Shoe ဆိုတဲ့ဖက်နက်ပဲဖြစ်ပါလေ။ဖက်နက်ရဲ့ကိုထည်နဲ့တောက်ကိုရွှေတွေနဲ့ဖန်တီးထားတာဖြစ်ပြီးတော့30ကာရက်ရှိတဲ့စိန်ပွင့်တွေနဲ့အလှဆင်ထားပါသေးတယ်။ဒူဘိုင်းက MINDE အရှင်ဝိမာစတင်မိတ်ဆက်ခဲ့တဲ့ဒီဖက်နက်ဟာဒေါ်လာ 19.9 မီလီယံတန်ဖိုးရှိပြီးဒီကမ္ဘာလုံးမှာဈေးအများဆုံးဖက်နက်ပါလေ။ဒါတွေကတော့တန်ဖိုးအကြီးဆုံးဖက်နက်တွေအကြောင်းကိုပြောပြပေးခဲ့တာဖြစ်ပါလေ။ကြီးစုပေးခဲ့ကြတယ်ပရိသတ်ကြီးတို့ကိုကျေးဇူးတင်ပါတယ်။နောက်ရက်တွေမှာလည်းစိတ်ဝင်စားဖို့ကောင်းတဲ့အကြောင်းအရာတွေနဲ့ပြန်လည်ဆုံတွေ့ကြရအောင်ပါ။